လက်ရှိမှာအလုံသမားဝင်ကြီးဌာနက OWIC ကပ်ပြုလုပ်ပေးပြီးပြည်ပနိုင်ငံ94နိုင်ငံကိုသွားရောက်အလုံလုံကိုင်းတဲ့အလုံသမား18သိန်းကျော်ရှိကြောင်းအလုံသမားဝင်ကြီးဌာနကနေသိရပါဗျ။ဇန်နဝါရီ19ရက်ကအလုံသမားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးမြင့်နောင်ဟာရန်ကုန်တိုင်းဒေသကြီးမယန်းကုန်းမြို့နယ်မှာရှိတဲ့အလုံသမားညွှန်ကြားရေးဦးစီးဌာနတိုင်းဒေသကြီးရုံးမှာပြည်ပအလုံအကိုင်အလုံသမားတပ်သေးကန်ကပ် OWIC ထုတ်ပေးနေမှုကိုသွားရောက်ကြည့်ရှုစစ်ဆေးခဲ့တယ်လို့သိရပါဗျ။ကြည့်ရှုစစ်ဆေးစဉ်တိုင်းဒေသကြီးတာဝန်ခံအရာရှိကပြည်ပအလုံအကိုင်အလုံသမားတပ်သေးကန်ကပ်စီးစစ်ထုတ်ပေးတဲ့လုပ်ငန်းစဉ်တွေနဲ့ပြည်ပနိုင်ငံတွေကိုသွားရောက်အလုံလုံကိုင်းမဲ့အလုံသမားတွေအတွက် OWIC ကပ်ထုတ်ပေးနေမှုအခြေအနေကိုရှင်းလင်းတင်ပြတယ်လို့သိရပါဗျ။မယန်းကုန်းမြို့နယ်မှာရှိတဲ့ OWIC ကပ်ထုတ်ပေးရေးဌာနဟာပြည်ပနိုင်ငံကနေခွင့်ပြန်အလုံသမားတွေအတွက်သာထုတ်ပေးနေတာဖြစ်ပြီးပြည်ပအလုံအကိုင်အကျိုးဆောင်လိုင်စင်ရအေဂျင်စီအစီအစဉ်နဲ့ပြည်ပနိုင်ငံတွေကိုသွားရောက်လုပ်ကိုင်းမဲ့အလုံသမားတွေနဲ့မိမိအစီအစဉ်နဲ့ပြည်ပနိုင်ငံတွေကိုသွားရောက်လုပ်ကိုင်းမဲ့အလုံသမားတွေအတွက်ရန်ကုန်တိုင်းဒေသကြီးတကုံမြို့သစ်မြောက်ပိုင်းမြို့နယ်မှာရှိတဲ့အလုံသမားညွှန်ကြားရေးဦးစီးဌာနရွှေပြောင်းအလုံသမားဌာနစုမှပြည်ပအလုံအကိုင်အလုံသမားတပ်သေးကန်ကပ် OWIC ရေကိုစီစစ်ခွင့်ပြုထုတ်ပေးလျက်ရှိရလို့သိရပါဗျ။1990ပြည့်နှစ်ကနေ2023ခုနှစ်ဒသမ31ရက်အထိအေဂျင်စီအစီအစဉ်နဲ့၎င်းမိမိအစီအစဉ်နဲ့၎င်းခွင့်ပြန်ပြည်ရနဲ့၎င်းထိုင်းနိုင်ငံကို73,232 ဦး၊စင်ကာပူနိုင်ငံကို95,255 ဦး၊ကိုရီးယားနိုင်ငံကို66,388 ဦး၊ဂျပန်နိုင်ငံကို64,920 ဦး၊မလေးရှားနိုင်ငံကို39,989 ဦးအပါအဝင်ပြည်ပနိုင်ငံ94နိုင်ငံကိုသွားရောက်အလုပ်လုပ်ကိုင်းမဲ့အလုပ်သမား18သိန်းကျော်ကို OWIC ကပြုလုပ်ခွင့်ပြုပြီးစေလုပ်ခွင့်ပြုခဲ့ပြီးဖြစ်တယ်လို့သိရပါဗျ။